အားလုံးမင်္ဂလာပါကျွန်တော်တို့ရခိုင်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကိုနေရင်းစရာတနောင်းဌာနကတောင်းစားပေးနေဆိုပါကျွန်တော်နောက်ခိုင်အောင်ပါစိုက်တွေတက္ကသဌာနရှုံမှာလမ်းထတိုက်ပေါက်ခွေခရတဲ့တော့ခနိုင်စီခရောင်းမမတီစင်လုံးရငရလက်စီပြားစီလက်ခရလို့အစိုးရကထုတ်ပြန်လိုက်ပါတယ်ရခိုင်တင်စရာတီကိုကိုတိုင်ခွေဝေစုံစေးပိုင်ခွန်ရရှိဖို့အတွက်စိုက်တွေကနေကြောက်ဖူမှုအထိလန်လျှောက်တောက်ဆူလာဖို့အစီအစဉ်နေခဲ့ပါတယ်မွန်တော့အကင်းဖမုံတလာပြည့်အထိမ်မဲ့ price အဝိတံကြောင်းသားကြောင်းသူတိ site တွေမှာစူတောင်းပွဲတစ်ခုလူလုခခဲ့ပါတယ်မွန်တော့ကနေခါဆောင်ရေးဌာနချုပ်တိုက်ခိုက်ခံရပြီးနောက်ပိုင်းတလာအကရာမှာ site တွေဓာတ်ကဆတ်ဌာနချုပ်မှာပေါက်ကွေးမှုတစ်ခုဖိုက်ခဲ့ပါတယ်ဒီ price in zagon price ဆိုပါလေဒီတောင်ကိုမဖူနောင်းဝေကတောင်းစားပေးထားပါတယ်ဒီပောက်ကွေးမှုဆိုရခိုင်ပြည်နယ်အခရီးဆိုင်အနောင်ပိုင်းတိုင်းစိုက်ဌာနချုပ်ဝေကရီမူလာအောက်မှာရှိတဲ့ဒေသကွဲကရေစိုက်ဌာနချုပ်ဖိုက်တဲ့စိုက်တွေဌာနချုပ်မှာနမဘာလာခနိုင်ရာနီမိုထားပိုင်ကဖိုက်ခါဆိုပါအခုပိုင်ပောက်ကွေးမှုကခနိုင်စီခရောင်းမမကြီးစင်အလုံးရေနရာလေးစီပြာစီခါရရလို့လေရခိုင်ပြည်နယ်အစိုးရကနရင်းစရာတရွန်းဌာနကိုအတည်ပြုပြောပါတယ်ဒီနှိုက်ရှူရန်ဒီကတော့မိခိုးတွေထွက်ပြီးတော့ပောက်ကွေးတွေလို့ပြောပါတယ်ကျွန်တော်ဘရာဗိုပောက်ရှောင်းပောက်ဟာပါပေါက်တယ်ဆိုပထမပိုင်းတည်းရန်လိုက်ကခုနမီခိုတွေထွက်လာတာတိကိုသိရပါတယ်တင်းတဲ့အချိန်မှာသူတို့ကယူရင်းနဲ့တန်းနေတလောက်လိုက်ပယ်ပြီးတာထိမ့်သိမ့်ပေမဲ့လူအားနဲ့မနိုင်လိုက်နိုင်တဲ့အခါစက်တိုက်ပေါက်ခွေးစားတဲ့ပုံစံမျိုးသိရပါတယ်ရန်တိုက်မှာဟိနေတဲ့တိုက်ရှိုးရန်တွေရဲ့ခြံမှုကြောင့်ပေါက်ခွေးခါပါဒီပေါက်ခွေးမှုကြောင့်ကျွန်တော်သိရတဲ့အနေထားမှာခနိုက်စီခရောင်းမမရင်းဟာတိကအလုံးမရလေးစီလောက်ပောက်ကွေးလာပါရဲ့လူတိအထိခိုက်တော့မင်းပါပောက်ကွေးမှုဖရဲနေရဆော့စိုက်တွေမလို့အောင်ဂရာကိုက်တန်ကြည်ရော်နဲ့နာရီကင်ကြည်ရော်ဂရာမှာရှိတဲ့စိုက်တွေအားထားကခောက်ကြောင်းနာမှာရှိပါတယ်ပောက်ကွေးမှုဖရဲအခါကဘုံပေါက်ရဲ့အသင်ပိုင်အကရင်ပေါင်း30လောက်တောင်ကာရာတွေလို့ဒေတာခင်တီကပြောပါရယ်တမတော်ကတတော်ထုတ်ပြန်ဆိုမှာအေဖရိုက်စင်ဆိုဓာတူ PC ရိုဤဓာတူကုန်တဲတီဆိုင်ရာဒဲတုံးပြန်လုံကောင်းဖရိုက်နိုင်ပြီးကအေးပရိုက်စင်ကိုတန်းကြော်ပညာရှင်တီပေါင်ပါရယ်စုံစမ်းစိုက်စီတွေအခွင့်ခွေးစီစိုက်စီဆောင်ရုံးနေပြည်လိုလေးပြောပါရယ်မခိုင်ပြင်းနေအနောက်ဖက်နေတဲ့ဖိုက်တဲ့မောင်တော့ဒေသမှာလေနေခါဆောင်ရီဌာနချုပ်တီကိုအကဲဖားတောင်းကျဲသူတီကဝမ်ရောင်းစင်နိုမုန်တီဖိုက်ခါရီပရိုက်စင်နောက်ပိုင်းမကခွန်မအခုပိုင်လာနာတိုက်ပောက်ခွေးခါဆော့ကိုဒေသခင်တီကစိုးရင်ကောက်လင်းခါခဲ့ရပါရယ်ဟောတချို့ကျွန်တော်ပြည်သူတီအနေနဲ့ကတော့ဒါအပေါ်မှာအထိုက်တလန့်နဲ့ဝမ်ရောက်တိုက်ခိုက်တယ်ဆိုတဲ့ဟာမျိုးတီကရနီလို့သိရပါတယ်။ဒါတခွလူတွေရဲ့ပြေကားကြောင့်ဖိတ်တာမဟုတ်ပါ။ရာသီဥတုပူပရမုံအနေထားနဲ့ရာသီဥတုပူပရမုံအနေထားတဲ့ကြောင့်ဒါရန်တိတ်ဒီမှာဖိတ်တဲ့သဘောရှိတယ်ပါသိရပါတယ်။ပေါကရမုံဖိတ်တဲ့အခါမခိုးလုံးတီထောပေါ်လာတဲ့အတော့ပရနီမိသဲဦးစည်းဌာနကမိသဲကတချို့ကပါလာရောင်းမိသဲခါခဲ့တဲ့အတော့ယောနီနခွန်ပါနနာရီခွေလောက်မှာအခရီနီတီအလုံးကိုထိမ့်သိမ့်နိုင်လိုက်တယ်လို့လည်းသိရပါတယ်။အကျဉ်ဖူနောဝေပါရခိုင်ပြည်နယ်ကထွက်ရှိတဲ့သဘောတရားစတာတီကိုကိုပိုင်ခွေဝေသုံးဆွေပိုင်ခွန်ရရှိနိုင်ဖို့အတွက် site တွေကနေကြောက်ဖူအထိလန့်လျှောက်တောင်းဆိုလာဖို့စီစဉ်နေခဲ့ပါတယ်။ဒီတဲ့တောင်ကိုကိုမေယူကျော်ကတောင်းစားပေးထားပါတယ်။အရင်ကအဓိကဦးစားပေးရရခိုင်တရားစတာကိုရခိုင်လူမျိုးတီကိုပိုင်စနိုက်တကြစီမံခွေဝေသုံးဆွေပိုင်ခွန်ကိုရေးချရှိပါဘရီလာရဲ့ဆိုရာကိုတော့မပြောပြပေါ်လောက်မလားမနော်တာမှုမရှိစစောကိုမြန်မာတနိုင်ငံလုံးလေးတည်ရဲ့ကဘာကြီးရလေးနားလေးညောင်းတို့ MOU လို့ဆိုတော့ဒီ EIA SIA SIA ဒီတော့ခလေးမသိရပါအခုကအကျော်တို့ကအေရှောင်းကိုဒီဖို့တော့အဆိုရာကိုတဆောင်းလှဲ့နေနေရမှာတော့ကအကျော်တို့ကိုလေးအဆိုရာကတော့တဆုံတူဆုံဖက်ချရှာပြနိုင်လေးမြေလူရင်ပြပါရခိုင်ပြည်နယ်ကသဘာဝတရင်ဇာတာအရေလှုံ့ဆော်နေသူတို့ကဥဆောင်စီစဉ်နေဆိုဖိုက်ပြီးကဒီခရီးစဉ်ကိုဒီလာ20ရာနှစ်မှာစိုက်တွေကနေစားတောင်းလာဖို့လို့ဥဆောင်သူတို့ကပြောပါရယ်စိုက်တွေကနေကြောက်ဖူမျိုးအထိမိုင်ပေါင်း3ရာလောက်ရှိတဲ့ဒီခရီးကိုလန်းလျှောက်ဖို့လူတီထင်မှာရခိုင်ပြည်နယ်ကသဘာဝတရင်ဇာတာအရေလှုံ့ဆော်နေသူတို့အပါအဝန်ရခိုင်လူမှုကွန်ရက်အဖွဲ့တီကကိုယ်စလေတီးပါလန်းလျှောက်ခဲ့ဖို့ဆိုဖိုက်ပြီးကစုစုပေါင်းလူအားအတရာလောက်ပါဝင်ဖို့လို့သိရပါရယ်အဲကျွန်တော်တို့ဒီစိုက်တွေကကျွန်တော်မာရှောင်အင်ဒါစီကျွန်တော်တို့စာလို့ထဖို့မာရှောင်ကေဒနာရောဆိုနေကျွန်တော်တို့ကာစီပီပုံလို့ကျင်လာဖို့ပုံလို့ကျင်မနာဖို့ဒီပုံလို့ကျင်မှာနားရေကျွန်တော်တို့ပုံလို့ကျင်မှာတညာလို့ပြီးပုံလို့ကျင်ကစားပြီးကျွန်တော်တို့ကာစီကာဒီမှာရော်တီဖို့ရော်တီရီရောနာမဆောင်ဖို့ရောနာဆောင်ပြီးလေးချဖို့ကျွန်တော်တို့ရပါရင်ရော်မရှိရင်နားဒီမှာကျွန်တော်တို့ကာစီပြီးကြပါပြီရော်ရှိရင်နားဒီမှာလေးချဖို့ကျွန်တော်တို့ဒီခရီးစဉ်ဆိုရာပေါင်း10လောက်ဂရမ်လုံးဖို့ဖိုက်ပြီးကဒေသအနာပိုင်းရူရီတရဝံကွန်ပလူရှာနယ်ဘလူးလောက်လာဖို့ဆိုဖိုက်တယ်လို့လဲဥဆောင်သူလိုကဆိုပါရယ်
အကျွန်တော်ရပိုင်ကင်ပိတခုလှုပ်လိုက်တိုင်းလှုပ်လိုက်တဲ့တော့ဥပမာတခုမှကျွန်တော်တို့အကူစော်တွေပြောညမဟာတရားလန်ကတဲအပိအနေနဲ့မလို့ပေါ်တယ်ကွတိမှာတော့စကေးတပွေတူးလာရပါပြန်သို့တော့ဘာဆုံးဖွင့်ဖို့မှုတော့ခါမီယာလုံးမှုတော့မရသေးပါဒီစီဇန်ကိုအောက်တိုဘာလအထိမှာပြုလုပ်ဖို့စီဇန်ခါခဲ့ကြလေမောင်တော်ဂရန်ဖာမွန်ပရိုက်ဆင်ဂရောင်းအခုပိုင်ရာနောက်ဆုံးလိုက်ရစော်လို့လေးသိရပါတယ်ရခိုင်ပြည်နယ်ထဲကထောရှိရေသဘာဝသယင်ဇာတာတီကိုအစိုးရအစားစားကနိုင်ငံတကာကိုရောင်းချခါခဲ့ကြလေရခိုင်ပြည်သူတို့အကျိုးခံစားခွင့်မရှိဖိုင်နေရလို့လေဒေသခံတို့ကပြောခဲ့ပါတယ်ကျွန်တော်မယူးကျော်ပါပေါတော်မြို့နယ်မှာရှိတဲ့ဘောင်ကလီဒုက္ခသည်စခန်းကိုပင်ပို့ဖို့လာတဲ့စားလေတစီမိတ်လောင်လာပါတယ်ညစားလေစောနော်ဘာလာကိုရနီနခွန်တန်းနှစ်နာရီကျော်လောက်မှာစိုက်တယ်မုန်းနဲ့တဖက်ကဲမှာရှိရဲပေါတော်မုန်းနေအနောက်ရေဘောင်လီဒုက္ခသစ္စကန်တော့ဇေအိုတီနဲ့ဇွန့်တီကိုပူဖို့လာခါဆိုပါကလင်တန်မရိုက်အလီကိုအရောင်းမှာအပူလွင်ပြီကေအင်စော့ကနေတဆောင်းပစ္စတီထုတ်ထားတဲ့စားကုခါကိုမင်းစီစကနေအခုပိုင်မိန်လောင်လာဆိုဖိုက်ပါရဲမိန်လောင်လာရဲ့ပစ္စတီဆိုဘောင်ကလီကြီးအတော့နိုင်ငံတကာ NGO အဖွဲ့တစ်ခုကထောက်ပံ့လိုက်ဆိုဖိုက်တယ်လို့လည်းသိရပါတယ်ဒီ pricing ground လူတီအထိခိုက်မရှိခါပါအခုပိုင်မိန်လောင်လာဆိုကိုရခိုင်ပြည်နယ်မိသဲဦးစီးဌာနကမိသဲတေးဖွင့်ဝန်တိစားနေတင်းနဲ့လာပြီးကမိန်ငင်းသေးလိုက်တဲ့အတွက်ညနေ9:00ဖြာ3နာရီကျော်မှမိန်ငင်းလာပါရဲ့စိုက်တေးစီယုံကြီးပိုင်နာမေမှာတရမောင်စားလို့ထားတဲ့ဆိုင်ခန့်တင်းနဲ့အဆောက်အဦတီကိုနော်ဘလာသုံးစီရာနဲ့နောက်ဆုံးထားလို့ဖြာသိမ့်ပြီးဖို့စီယုံကြီးကစာထုတ်လိုက်ပါရဲ့စိုက်တေးစီယုံအိုကိဖိုက်တဲ့ဒေါက်တာဥရှိသိန်းကလာမဲထုတ်ပြီးကအခုပိုင်ထုတ်ပြန်လိုက်ဆိုဖိုက်ပါရဲဖြာသိမ့်ဖို့စာထုတ်ခင်ရတဲ့အဆောက်အဦတီဆိုစေရုံပိုင်မီထေကဝန်ထက်အင်ယာတီမှာဌာနဆိုင်ရာခွန်ပြုမိမပါပဲတရမောင်ဆောက်လို့ထဆိုဖိုက်တေးလို့စာထေမှာဖော်ပြထားပါရဲစေရုံပိုင်မီထေမှာစေရုံစီမံခန့်ခွဲမှုဆိုင်ရာလက်ဆွေးလက်ညှိရှာရာကျူကျော်အဆောက်အဦတီမရှိစေရဲဆိုင်ခန့်အဆောက်အဦတီ ground မင်းဘေးအန်ဒရီလုံခုံရဲအန်ဒရီတီနဲ့လူမှုရေးပြဿနာတီမရှိစီဖို့ကိုတောင်ကာကွေရဲအနေနဲ့ free pound ဖြာသိမ့်ပြီးဖို့တတိပိစာထုတ်လိုက်ဆိုလို့လဲစာထေမှာဖော်ပြထားပါရဲအခုပိုင်အကောင့်ကတ်စာထုတ်ပြန်ထားကြလေတရှုဆိုင်ခင်းတိဆိုဖြားသိမ့်ရဖို့စရုံးထေပါမပါဝင်ရတော့ရဟဆိုမတရက်လို့လေဖြားသိမ့်ရဖို့အဆောင်ဥပိုင်ချောင်းတိကပြောပါရဲအဝိတံကြောင်းသူကြောင်းသားတိဆိုမောင်တော်အကရင်ဖောင်းဖုံးတလာပြေဝင်းနေခရွန်အထိမ်မဲ့ဆူတောင်းပွဲကိုစိုက်တွင်မို့လောကနေတာစီတီရောင်ဘောင်မှာပူလုခခဲ့ပါရဲဒီတောင်းကိုကိုမင်ယူကျော်ကတောင်းစားပေးထားပါရဲအေရှောင်းကားဇာยามองโดมาเรคอนเฟยยาออโตบาลาโคราณีตออกูตะลาเปรยทีมยาตะลาเปรยทีมเนี่ยสุตั้งปุชิตะกูเล่าเลยซะเว้ยมองโดมากูอ่ะเรคอนเฟยเนี่ยเอบองลีเรคอนโรยาที่มาเดต้าแคนดี้กาโกเดต้ามามณีไนฟรีนี่นะเอเบอคาควิติမျိုးစစ်တီကိုเบကုံတွေးခါပါမနေရက်ပဲဆိုဒီတော့နောက်လာရခါเอเบคาควิติကိုမကုံအောင်ဒီပဲဆိုမလားစုတောင်းပွဲလောက်ခဲ့ဆိုအားမရှိဖျောက်နေရှင်နဲ့ကိုပြနေနဲ့ကိုမရှိမလားရခိုင်တစိအမဲအသနဲ့အနောက်တကမလို့အီချင်းပါဇီဆိုရဲစာလုံးတွေကိုလော့ကနေတာဇီဒီရွန်ဘရောမှာဖယောင်းတိုင်တီနဲ့ပုံဖော်မိန်ထွန်းပူဇော်ဆူတောင်းခါခဲ့စော်ဖိုက်ပါရယ်အခုပိုင်ဆူတောင်းပွဲကိုမောင်တော်မျိုးနေတခုတည်းကနောက်ဆုံးအသုတ်မေဂျာဘောင်းစုံအဝိတော်ចောင်းသားចောင်းသူရှိုက်စီလောက်နဲ့တခါစိတ်ပါဝန်ဇော်ရီလူဒီအပါဝန်စူးစူးပေါင်းအွန်အားတရာကျော်လောက်ပါဝန်ဆူတောင်းခါခဲ့စော်တွေ့ရပါရယ်ကျွန်တော်အနေနဲ့ကတော့ဒီဘက်မျိုးကျွန်တော်မောင်တော်မျိုးမှာဒီဘက်မျိုးဖိုင်းနေတာဒီနေ့တော့ကလေးဘုဆိုတို့ကျွန်တော်တို့အလွန်တရာမျိုးကျွန်တော်တို့ကစိုင်းမကောဖရိတ်မိပဲကျွန်တော်တို့လည်းမောင်တို့မလို့ခံတဲ့တရားအနေနဲ့မောင်တို့မလို့သူမလို့သားဒီခံစားနေရပါကျွန်တော်တို့ကအခုအိမ်မှာဝိတရမကြောင်တဖရောင်းနေကလေးရမကလူတီးမှကျွန်တော်တို့လည်းခံစားနေရပါညနေပိုင်းလည်းကျွန်တော်တို့ဒီပဲစူတောင်းပွဲတွေကိုအဝိတနေရောင်းနေကလေးကျွန်တော်တို့ရခိုင်သတိကျွန်တော်တို့ရခိုင်လူနေရှိသည့်မောင်တို့မလို့သတိဒါအနောက်တကကိုဆောင်းချောင်းနေကျွန်တော်တို့မောင်တို့မလို့ခါလေးဆောင်းချောင်းနေအဝိကိုရောင်းနေကလေးကျွန်တော်တို့အနောက်တကကိုမမိဒီပဲမျိုးအဝိတနေရကျွန်တော်တဖရောင်းနေကလေးကျွန်တော်စူးစူးနဲ့ဒီပဲမျိုးအဲ့ဆူတောင်းဝိစ်တခုကိုလောက်ကြပါမှာအမေရိကရဲ့အော်တိုဘာလာကိုရာနင်ကမြန်မာနိုင်ငံအနောက်ဖက်တကားဖရိုက်တဲ့မောင်ဒေါ်ဒေတာမှာနေခရဆောင်ရေးဌာနချုပ်အပါဝန်နေခရဆောင်ရေးစကန်သုံးခုကိုအကရဘာတောင်းချင်းသူတို့ကစီနွန်တိုက်ခိုက်ခါရတော့ရေတဲဖွေးဝံကိုရောက်စီဆုံးခါရပါတယ်ညောင်ဖရိုက်ဆန်ဖိုက်ပေါ်အပရီမောင်ဒေါ်မြို့နေထေကဒေတာခင်ရိုးစော်လေလုံခုံရေးအခရီအနေနဲ့အသားအင်ဒရီကိုစိုးရင်ရရတော့နေရဲစွန့်ခေါ်တိန့်ဆောင်ခါရဆိုတဲ့လေးရှိခါပါတယ်နောက်လေအပိုင်အရေခေါတိမဖိုင်ရပါစီကေလို့မောင်တို့မလို့အနောက်တစ်ခါအိချင်ပါစီလို့အခုမောင်တို့မလို့ခင်နေကလုံးဝလူခုမှုမရှိပါမောင်တို့မျိုးနေမှာအခုပိုင်ကရန်ဖာတိုက်ခိုင်မုံဖရိုက်ပရီနောက်မှာနေခရဆောင်ရေးအပါဝန်တမတော်ဆိုက်ကရောင်းရိုကနေမရီရှွန်လွန်ရီတီလှုပ်ဆောင်နေခဲ့ကလေးအကရန်ဖာသမားတီကအခုအချိန်ထိခရုံခိုတိုက်ခိုက်စော်တလေးရှိနေပါသေးတယ်ကျွန်တော်မယူးကျော်ပါငလျံတန်ကောင်ပျောက်စီလာရဲမောင်ဦးမျိုးကရတနာမန်အွန်စီတီလာရှိမှာဇာပိုင်ခင်နေရှိနေပြလေဒီတဲ့တောင်ကိုမဖူနောင်းကတောင်စားပြလာပါမယ်
အခုလာရှိရခရနေနဲ့ကျွန်တော်တို့အလူရာထဇောကတော့ခါရဲကျွန်တော်တို့ဒီခိုင်ပိနေအစူရာဘကသိန်း350နောက်ကျွန်တော်တို့ဒီအခုအလူခင်လို့ရာထဇောကသိန်းတရာကျော်ပါရေကနောက်ဆာတော်ကိမလေးသောအလူခင်လို့ရဲအဲ300လောက်ရာထလို့တော့ကတိရပါအခါပြင်းနေမှာအော်ဂေါလာနောက်ဆုံးအပဲကလောက်ခရင်ကလေးရောကရာဦးမြို့နေထီကရှီဟာအမွေအနိုင်ဖရာဘရိုစီဒီတရှုထိခိုက်ပျက်စီးခါရပါတယ်ယွန်အထီမှာဗဒနာမြောင်စီဒီထီတော်ဆောအဆိုးဝါဆုံးအနေထားနဲ့ပရိုပြာခါဆောဖိုက်ပါတယ်ဒီထီဆောမြောက်ခက်ကမထီမဟုတ်ပါပြန်လို့အတိုက်တန်းဆောထီပါရင်ထီဆောဒီငလင်မှာပြိုကျလာတဲ့အတွက်ကြောင့်ပြန်လို့ထပ်လို့ပြိုကျမလာအောင်ထိမ့်သိမ်းလို့ပါထိမ့်သိမ်းလို့တဲ့တော့မှအုပ်နှစ်ကြောက်နှလုံးလောက်ပြိုကျပါသေးတယ်အခုတော့ထပ်မပြူအောင်တာလဘတ်နဲ့တုံတာရှိုင်ထားအဆင့်ညံဆင်တာတုတ်ထင်းတာအဆင့်ရောက်လာပဲလုံးဝထပ်မပြူနေပဲ ACD ကိုအပရိသက်ပရင်လို့ပြပနိုင်ဖို့လိုအပ်ရှာတစ်ကိုတွားရှာပြီးကပေထောင်စုအစိုးရဘက်ကိုတွန်ပြဖို့စီစဉ်နေရလို့လေမရာဦးရှိသူဌာနကပြောပါရယ် ACD ကိုပရင်လို့ပြပနိုင်ဖို့ကာကွယ်ရေးဆိုင်ဦးစီးချုပ်ဘူရှုံမုန်ကြီးမောင်အလိုက်ကလေဒဲသိန်း350လူတန်းထားရလို့လေသိရပါရယ်အကျဉ်ဖူနော့ဝေပါမခိုင်ပင်နေထေကလူသီးများထောင်ရှားတဲ့ဘင်္ဂရာတောင်တပ်ပွေမကရာခံရောက်လာပါဖို့ပဲဒီတောင်တပ်ပွေကိုပအောင်ဆောင်နေဖို့လူတည့်အနေနဲ့တောင်တပ်ဖို့အာတီမွင်ထားခဲ့ပါဗျလားဘင်္ဂရာတောင်ဆိုရခိုင်ပင်နေပုံရကျဲမျိုးနေယူထရိုကြည့်ရောနဲ့တောင်နာရောကြည့်ရောနဲ့မှာတည်ရှိနေတဲ့တောင်စလုံးဖိုက်ပါတယ်ပေပေါင်းဆုံးထောင်ခရော့ကျော်မရောဒီတောင်တပ်ပွေကိုနိုင်ဆိုင်နိုင်တိုင်းတဲဆောင်ပုံလာပင်းနေကြကြီးယူထရိုကြည့်ရောမှာဇဲသပွန်တိအပါဝပျော်ပွေရှောင်ဝတီနဲ့ကြောင်ပါတဲ့ပါတယ်ရာဇဝံသမိုင်းတည်းရဒေတောင်မှာရတနာတိုက်တိရှိပြီးကထုဆဲ့တဲ့တောင်လိုလေလူသင်းမြတဲ့တောင်တလုံးလေးဖိုက်တဲ့တော့မြို့ထတိအပရောင်ရဲနီရဲဝီကဒေသခင်လူငယ်လူလက်လူကြီးတီးဆိုလေဒေတောင်ထားကိုတကုတကလာပြီးကအပျော်ထန်းတလဲရှိခဲ့ပါတယ်တောင်တာလင်းကသုံးလင်းရှိတဲ့တော့တောင်တာစုတိအနေနဲ့လက်မမှားဖို့ကိုလေသတိထားဖို့လိုပါတယ်ကျွန်တော်နေကြတာတရွန်ဌာနကထုတ်လွှင့်ရခိုင်အစီအစဉ်ဒီမှာပေါင်းပြီးဆုံးပါပဲဒီအစီအစဉ်ကိုအပဲစင်တလောင်းဝင်နေမှုထားခနိုင်နိုင်စင်ကမင်းနဲ့ညဇာသားကိုနိုင်လေးစင်ကမင်းအချိန်မှာပုံမှန်ထုတ်လွှင့်ပြနေပါတယ်။ဆောင်းမြော်ခရစ်ရှုအပိနေတဲ့မင်းဖားပြည်သူညီကောင်မောင်မတီကိုကျေးဇူးအများကြီးတောင်းရှိပါတယ်။နောက်ပဲ့ဒီအချိန်မှာလည်းပင်လို့ဆုံတီးခဲ့ပါမယ်။